TT Race ရဲ့ demo မျိုးစားအသစ်ဖြစ်တဲ့ 50cc class မှာအနိုင်ရရှိရေးအတွက်အာရုံစိုက်ထားတဲ့ Suzuki ဟာဒီပြိုင်ပွဲမှာယှဉ်ပြိုင်မဲ့ motorcycle ကိုစပိုင်းဆိုင်ရာတီထွင်မှုအသစ်တွေနဲ့ပြည့်ပြည့်ကြောင်းလဲမှုတွေလုပ်ခဲ့ပါတယ်။ဒါပေမဲ့လည်းစမ်းသက်မောင်းနှင်ချိန်မှာတော့အဆင်မပြေမှုတွေကြုံတွေ့ခဲ့ရပါတယ်။ လိုအပ်တာတွေကိုအသေးစိတ်ပြန်လည်စစ်ဆေးပြီးနောက်ထပ်စပိုင်းဆိုင်ရာပုံစံတစ်ခုကိုထပ်မံတည်ထွင်ခဲ့ပါတယ်။အဲ့ဒီလိုလက်တွေ့ဆက်သက်မှုတွေနဲ့လိလဆင်းဆင်းမှုတွေကိုတရက်ပြီးတရက်ဂျိမ်းဖန်များစွာပြုလုပ်ခဲ့ကြပါတယ်။TT အန်တင်ဘွယ်ကောင်းတဲ့အမြင်နှုန်းနဲ့ပြိုင်ပွဲမှာအနိုင်ရရှိခဲ့ပါတယ်။ဒါဟာ Suzuki ရဲ့ပထမဆုံးအောင်ပွဲပဲဖြစ်ပါတယ်။ဆက်လက်ပြီး 1963 ခုနှစ်ရဲ့ TT Race ပြိုင်ပွဲမှာတော့ Suzuki ဟာ engine power 50cc class နဲ့ 125cc class ပြိုင်ပွဲတွေမှာပါအနိုင်ရရှိခဲ့ပါတယ်။ 50cc class မှာအနိုင်ရရှိခဲ့တဲ့သူကတော့ Mitsuo Ito ဖြစ်ပြီး သူဟာဂျပန်နိုင်ငံသားပြိုင်ပွဲဝင်နေတဲ့မှာပထမဆုံးအနိုင်ရရှိခဲ့တဲ့သူဖြစ်ပါတယ်။ 1964 ခုနှစ်မှာလည်း Suzuki ဟာ 50cc class မှာနောက်ထပ်အောင်ပွဲရရှိခဲ့ပါတယ်။အဲ့ဒီလို 3 ချိန်စတိုင်အောင်ပွဲနိုင်ရရှိခဲ့မှုတွေကြောင့် Suzuki နဲ့၎င်းရဲ့နည်းပညာဟာကမ္ဘာအနှံ့မှာကျော်ကြားသွားစေခဲ့ပါတယ်။ အဲ့ဒီလိုလိမြန်စွာလူသိများကြကြလာခဲ့မှုကြောင့် Suzuki ဟာဥရောပတဝန်းလုံးမှမြောင်များလာတဲ့စုံစမ်းမေးမြန်းမှုတွေကိုလက်ခံရရှိခဲ့ပါတယ်။တချို့မေးလာကြတဲ့ဂျေဇူးပြုပြီးပြိုင်ပွဲဝင်ကစားသမားရဲ့တပ်ပုံတပုံလောက်ပို့ပေးနိုင်မလား။ Suzuki မှာစေးမန်နေဂျာအနေနဲ့လှုပ်လှုပ်ရနိုင်မလား။စရည်မေးခွန်းမျိုးတွေဟာအဲ့ဒီချိန်က Suzuki ပေါ်မှာကမ္ဘာတစ်ပွဲကအအောင်စုစိုက်မှုပမာဏဘယ်လောက်ရှိခဲ့